စတင်ပါလာထဲမှာကျင်းပမဲ့အာဆီယံကျွမ်းကျင်မှုပြိုင်ပွဲတွေမှာမြန်မာနိုင်ငံကလူငယ်အလို့သမားတွေပါဝင်ရှင်ပြိုင်နိုင်ဖို့အတွက်ရည်ရွယ်တဲ့မြန်မာစကိတ်ကွန်ပီတီရှင်2016ကိုကျင်းပပြုလုပ်တော်မှာဖြစ်ပါတယ်။မြန်မာအလို့သမားကျွမ်းကျင်မှုပြိုင်ပွဲကိုမတ်လ16ရက်နေ့ကနေ20ရက်နေ့အထိတပတ်ကြာကျင်းပသွားမယ်လို့ဖေဖော်ဝါရီလ14ရက်နေ့ကလူ့သမားကျွမ်းကျင်မှုလေ့ကျင့်ရေးတင်နေကြောင
နေနဲ့ကျွမ်းကျင်လှုပ်သားတဲ့လွတ်လပ်စွာရွှေ့ပြောင်းသွားလာခွင့်ရှိတယ်ဆိုတော့ AEC ရဲ့ကြေညာချက်နဲ့အညီနိုင်ငံတွင်ကျွမ်းကျင်လှုပ်သားတွေမြတ်ပြတ်လာဖို့အရေးတယ်လို့အလုံသမားအလောက်ကန်တဲ့လူမှုဖွံ့ဖြိုးရေးဝန်ကြီးဌာနအလုံသမားညွှန်ကြားရေးဦးစီးဌာနမှညွှန်ကြားရေးမှူးဦးကျော်လွင်ကပြောပါတယ်မြန်မာ scale competition 2016မှာအသက်မွေးဝန်းကျောင်းအလိုက်ကျွမ်းကျင်မှုလုပ်ငန်း12မျိုးရဲ့ပြိုင်ပွဲတွေနဲ့ကျင်းပပြုလုပ်သွားမှာဖြစ်ပြီးအဲ့ဒီပြိုင်ပွဲကထူးချွန်သူလူငယ်တွေကို ASEAN scale competition 2016ကျင်းပမဲ့မလေးရှားနိုင်ငံကိုဆေလို့ရှင်ပြိုင်စေမှာဖြစ်ပါတယ်။ရှင်ပြိုင်ရမယ့်ကျွမ်းကျင်မှုအလိုက်မျိုးစားတွေကတော့ RAIN ကျွမ်းကျင်မှု, website design ကျွမ်းကျင်မှု, စားသောက်ဆိုင်ဝန်ဆောင်မှု, electronic ကျွမ်းကျင်မှု, အချက်ပြုတ်ကျွမ်းကျင်မှု, ရေကတ္တာ air con ကျွမ်းကျင်မှုအပါအဝင်ကျွမ်းကျင်မှု12မျိုးကိုရှင်ပြိုင်ရမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာကျင်းပမဲ့မြန်မာ scale competition 2016မှာဝင်ရောက်ရှင်ပြိုင်မယ်ဆိုရင်တော့သက်ဆိုင်ရာနယ်ပယ်တွေမှာကျွမ်းကျင်အဆင့်တက်မြောက်ရမှာဖြစ်သလိုအင်္ဂလိပ်ဘာသာစကားလည်းတက်မြောက်ရမှာဖြစ်လို့ပညာရေးချင်းအပြင်အထက်တန်းအဆင့်အောင်မြင်ပြီးသူဖြစ်ရမှာပါ။နောက်ပြီးအာဆီယံကျွမ်းကျင်မှုပြိုင်ပွဲကသတ်မှတ်ထားတဲ့အတိုင်းအသက်22နှစ်အောက်လူငယ်တွေသာရှင်ပြိုင်ခွင့်ရရှိမှာဖြစ်ပြီးမြန်မာနိုင်ငံမှာကျင်းပတဲ့ပြိုင်ပွဲပြီးရင်တော့အာဆီယံပြိုင်ပွဲအတွက်စကန်သွင်းလေ့ကျင့်ပေးသွားမယ်လို့လည်းသိရပါဗျ။